ကတင်ယူထားတဲ့မြေတွေကိုဒုတိယအကြိမ်စီစစ်ဆွန့်လွတ်ပေးလျက်ရှိရဲဆိုတဲ့ဖေဖော်ဝါရီလ6ရက်နေ့ထုတ်ကြေမုံသတင်းစာပါကြေညာချက်နဲ့ဆက်လင်းပြီးအသိစိတ်ခံရသူတွေထံအမှန်တကယ်မရောက်ရှိပါကပြည်ခရိုင်လုံးဆိုင်ရာတောင်တူလေသမားအထွေထွေသပိတ်ပြုတ်လုသွားမယ်လို့သိရပါဗျ။ပထမအကြိမ်ပြန်လည်ဆွန့်လွတ်အနှံခြင်းအဖြစ်တမတော်ကစိုက်ပျိုးမွေးမြူရေးဆောင်ရွက်ဖို့တင်ဆက်မြေစုစုပေါင်း 94,255 တက်သမ 3.33 ဧကာကိုတိုင်းဒေသကြီးပြည်내မြေယာစီမံခန့်ခွဲရေးအဖွဲ့တွေကိုပေးအပ်ခဲ့ပါဗျ။အခုတစ်ကြိမ်မှာစုစုပေါင်းမြေဧကာ 35,462 တက်သမ 1.32 ဧကာကိုပြည်အောင်စုအစိုးရအဖွဲ့နဲ့မြေအသုံးချမှုစီမံခန့်ခွဲရေးဗဟိုကော်မတီကိုတင်ပြပြီးသက်ဆိုင်ရာဝန်ကြီးဌာနနဲ့တိုင်းဒေသကြီးပြည်내အစိုးရတွေကနေတဆင့်စနစ်တကျစီစစ်ပြီးမူလသက်ဆိုင်သူတွေထံထပ်မံဆွတ်လုပ်ပေးမယ်လို့ဖေဖော်ဝါရီလ6ရက်နေ့ထုတ်ကြေမုံသတင်းစာမှာပါရှိပါတယ်။မူလလေယာဉ်မြေပိုင်ရှင်တွေအနေနဲ့တိမ့်ဆဲခံရမှုပုံစံတွေအလိုက်သက်ဆိုင်ရာဌာနအသီးသီးမှလောက်ကင်ခွင့်ပြန်လည်လျှောက်ထားရမှာဖြစ်တာကြောင့်တောင်တူလေသမားအများစုဟာဥပဒေကြောင့်အရာအကျုံးဝင်တဲ့စာရွက်စာတဲ့အထောက်အထားတွေပြသဖို့အားနည်းနေကြောင်းတောင်သူလယ်သမားအရေးတက်ကြွလှုပ်ရှားသူကိုလင်းကသုံးသပ်ပြောဆိုပါရယ်ဘကိုးတိုင်းဒေသကြီးအတွက်ဒုတိယအကြိမ်ပြန်လည်ဆွတ်လုပ်ပေးအပ်မဲ့မြေစုစုပေါင်း 15,316 တသမ 3 ဧကလို့ဖော်ပြထားပြီးပြည်ရဲ့အမိန့်နဲ့တင်ဆက်မြေလာနာ39ရယူတင်ဆက်မြေမြေစည်ပုံစံ105မြေဆောင်106ရယူတင်ဆက်မြေတက်အစီအစဉ်နဲ့လုံပိုင်ခွေရယူတင်ဆက်မြေရခင်ကာလတင်းဆဲရေးဆောင်ရွက်ဆဲမြေလို့အမျိုးအစားတွေခွဲခြားပေးအပ်သွားမှာဖြစ်တယ်လို့သိရပါဗျ။ပြန်လည်လျှောက်ထားဖို့ပြင်ဆင်နေတဲ့တောင်သူတို့ကသက်ဆိုင်ရာဌာနတွေကိုမေးမှဖြစ်ခါတိတိကျကျအာမခံပြီးဖြည့်ရှင်းချထားပေးတာမျိုးမရှိပါကအခြားမျိုးနယ်ကတောင်သူလယ်သမားတွေနဲ့ချိတ်ဆက်ပြီးပဏာမအထွေထွေတပိတ်လုပ်မယ်လို့ယူရထားကြောင်းပြောပါဗျ။ပဲခူးတိုင်းအနောက်ပိုင်းဒေသကြီးပြည်ခရိုင်6မြို့နယ်အနက်ပထောင်မြို့နယ်၊တဲကုန်းမြို့နယ်နဲ့ပြည်မြို့နယ်တို့မှာလေယာဉ်မြေတိမ့်ဆဲခံရမှုအများဆုံးဖြစ်ပြီးဗရောင်းမြို့နယ်အတွင်းတိမ့်ဆဲခံရမြေစုစုပေါင်း 19,800 ဧကခန့်ရှိရလို့တောင်သူလယ်သမားရေးတက်ကြွလှုပ်ရှားတဲ့အဖွဲ့တွေစီကနေသိရပါဗျ။